အခုလဲဆွဲမဲ့ခွေးတွေမွေးထားတဲ့နေရာရောက်ပါပြီအဲတော့ snow scooter လို့ခေါ်ပါတယ်ခွေးတွေတောင်းကြနေခွေးတွေဆိုရင်လဲစထွက်ပါပြီ Oh my god No bronzeခွေးတွေကဇောင်းထဲကလှုပ်လိုက်တဲ့မြင်းတွေလို့တအားပြေးပါတယ်ခါနာတတ်တဲ့သူဆိုလို့ရှိရင်ဒီလိုလဲမျိုးကိုမစီးသင့်ပါဘူးMyanmar အခုတောင်အောက်ကိုဆင်းနေပါတယ်ရှေ့ကမြင်နေရတာတော့ကာကြီးပါဒီနေရာကိုကင်ထားရပါတယ်ကျမကတော့ရေကန်ထဲကနေဖြတ်ပြီးတော့မောင်းပါလေဘေးကမြင်ရတဲ့ရင်ကွင်းတွေပါ My driver here. I drive the car. Mommy, hurry.
ဆိုရင်ကျမတို့နားနေတဲ့စခန်းကိုရောက်ပါပြီအဲ့ဒီမှာ coffee လက်ဖက်ရည် sandwich အကုန်လုံးရပါတယ်သူကတော့ကျမတို့အဖွဲ့ရဲ့ခေါင်းဆောင်ဖြစ်ပါတယ်ပြန်နေပါပြီ။သွားတနာရီပြန်တနာရီကြာပါမလေးအဲ့လိုခုံပါတယ်အီတလီကလာတဲ့ tourist တွေဖြစ်တယ်ဒါလေးတွေကခွေးတပ်ပေါက်ကလေးတွေပါတဲ့ခွေးတပ်ပေါက်ကလေးတွေပါခွေးတပ်ပေါက်ကလေးတွေပါတာ
ฮะโอ้ค่อยเลยกูเปลี่ยนတိုင်းနေပါပြီဒီလိုပုံမှာထိုင်ရပါတယ်ဘရိတ်အုပ်ရင်တော့ခြေထောက်နဲ့အခုလိုနင်းရပါတယ်